အစားအစာနဲ့အဖျော်ယမကာကဏ္ဍမှာကျွမ်းကျင်တဲ့လူငယ်ဘားတန်တာချန်ပီယံတွေပေါ်ထွက်လာစေဖို့ရည်ရွယ်ချက်နဲ့မြန်မာဘားတန်တာချန်ပီယံရှစ်ကိုဇူလိုင်28ကစပြီးအင်းရလိပ်ဟိုတယ်ဝင်းထဲက DJ ဘားမှာသုံးရကြာကျင်းပနေပါတယ်။မနစ်ကစတင်ပြီးချန်ပီယံပြိုင်ပွဲကျင်းပခဲ့တဲ့ဒီပြိုင်ပွဲမှာကော်တီးဖျော်ဆက်တဲ့ရှင်ပြိုင်မှုနဲ့ပတ်သက်လို့အရက်ဆိုတဲ့အရာကိုပဲကြည့်မနေပဲနိုင်ငံတကာနဲ့ရင်ပေါင်းတန်းနိုင်တဲ့အလုတ်ကိုင်းခွင်လန်းတွေအများကြီးရှိတယ်ဆိုတဲ့အနေထားနဲ့ကြည့်ပေးစီခြင်းလေလို့ဆိုလာသူကနီးပြကိုထွန်းဝင်းလှိုင်ပါအမျိုးသားကျမကြီးဟာအစားအသောက်ပေါ်မူတည်နေပြီးမနစ်ကထက်စားရင်ရှင်ပြိုင်သူ90ကျော်ရှိတယ်လို့ဆိုပါတယ်ကောက်တေးပြိုင်ပွဲဆိုတာကတော့အရက်ပါတယ်ပေါ့နော်ဆိုတော့အခုအနေနဲ့ထပ်ပြီးမိမပြည်သူတွေကိုအခုအနေနဲ့ message တစ်ခုပေးနေတာကတော့အရက်ဆိုတဲ့အရာကြီးနဲ့နေပြီးတော့မကြည့်စေခြင်းပဲနဲ့နိုင်ငံတကာနဲ့အချင်းပေါင်းတန်းပြီးတော့တိုးတက်နေတဲ့ခင်မာနေပြီးတော့လူငယ်တွေအတွက်နေပြီးတော့အခွင့်အလမ်းတစ်ခုအနေနဲ့ခိုးတာခေါ်တာတစ်ခုမှမပါပဲနဲ့ပေါ့ကိုယ်တိုင်ကြိုးစားလို့ရှိရင်ဒီအခက်ခဏမှာအောင်မြင်နိုင်တယ်ဆိုတဲ့ဟာကိုနားလေကြည့်ပေးစေခြင်းနေပေါ့နော်အရက်အနေနဲ့မကြည့်စေခြင်းနဲ့ဘာလို့ဆိုတော့အရက်လို့ပြောလိုက်တယ်ဆိုပေမဲ့လည်းဒီအရက်တဲ့အကုန်လုံးဒီ agriculture products တွေဖြစ်ပါတယ်အဲ့ဒီ agriculture product လူတွေရဲ့လောအားနဲ့လုပ်ထားမှထွက်လာတာပါအလကားထွက်လာတော့တစ်ခုမှမရှိပါဘူးအဲ့လိုမျိုးကိုနေပြီးတော့နားလေပေးပါလို့ဒီ message တစ်ခုပို့စေခြင်းပါတယ်ဒီမျိုးသားလုံးကျမ်းမာရေးဆိုပြီးမှအစားနဲ့အသောက်ပေါ်မှာအခြေတည်နေတဲ့အတွက်ကြောင့်ဒီအခက်ခဏဒီမြန်မာပြည်လူထုအတွက်တကယ်အရေးကြီးတဲ့အခက်ခဏတစ်ခုဖြစ်လို့ educate sector နဲ့ကြည့်မယ်ဆိုရင်လည်းအောင်ယူပြတဲ့အခက်ခဏတစ်ခုအဖြစ်ကျွန်တော်ကအတိအမှတ်ပြုပြီးတော့အကြောင်းကြားပါတယ်ကျေးဇူးတင်ပါတယ်စားသောက်ဆိုင်လုပ်ငန်းရှင်များအသင်းနဲ့အဖျော်ယမကာကျွမ်းကျင်ဖျော်ဆက်သူများအသင်းတို့ပူးပေါင်းကျင်းပတဲ့ဒုတိယကြိမ်ပြိုင်ပွဲမှာပါဝင်ရှင်ပြိုင်တဲ့ဆိုင်မွန်ကဘားတန်နာမှာဂန္ဓာရီအများကြီးရှိလို့ဘယ်အပိုင်းကိုရွေးချယ်ရမလဲဆိုတာအရေးကြီးတယ်လို့ဆိုပါတယ်မြန်မာပြည်မှာကော့တေးကိုလူသိနေနေတာမို့ဘယ်လိုဖျော်ဆက်ရင်ကောင်းလဲဆိုတာအကြံပေးနိုင်ရင်လူသိများလာမှာပါလို့ပြောပါတယ်လူငယ်ဘားတန်နာတွေအနေနဲ့တက်တက်ကြွကြွနဲ့သူတို့ဘယ်အပိုင်းကိုလိုက်မလဲပေါ့မစောလောဂျီလားဖလေရယ်လားဘာတဲ့မှာတော့ကက်တဂိုရီအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ suggest လုပ်ချင်တာကတော့ဟိုလူငယ်ဘားတန်နာတယောက်အနေနဲ့ဘာကိုရွေးချယ်မလဲဆိုတာပေါ့ကျွန်တော်တို့အခုလောလောဆယ်တော့မြန်မာနိုင်ငံအတွင်းမှာတော့ကောက်တေးဆိုတာမျိုးကိုတော်တော်လေးကိုလူသိနဲပါသေးတယ်ခင်ဗျအဲအဲ့ဒီအပိုင်းကတော့ကျွန်တော်မြင်ရတဲ့လောက်ကတော့ဒါဘားတန်နာတွေအပိုင်းပေါ့လေကာရှာမောကျမဥမာဘလက်လေးပဲတောက်တဲ့လူမျိုးကိုဘလက်လေးပဲကုန်းနဲ့ရောတောက်မဲ့အစားဒါလေးနဲ့ရောတောက်ကြည့်ပါလားကိုလိုလေးလောက်တောက်ကြည့်ပါလားအဲ့ဒါတွေဘာဒနာဘက်ကတာဝန်ယူနိုင်မယ်ဆိုလို့ရှိရင်နောက်ပိုင်းမှာဒီကောက်တေးဆိုတဲ့အရာကိုဒီလိုများများသိလာကြအောင်